The gods of the land involved. The gods of the land involved. Fully. Fully. Who is the G Glover? G Glover is here. G-Glover. Anybody that messes up with G Glover will collect fully. Come on, you're not rich. Nah, G Glover worldwide. Any other G Glover? Okay. Okay, I'll open my lava. Go floor, PM, and choose whatever, eh? Alala, dinner or joy at deep loss are. Daily vlog สารเนี่ยเว้ยဖြစ်ပါတယ်ကျွန်တော်တနေ့စပြီးတော့ကျွန်တော်ရက်20တတိကိုကျွန်တော်ရဲ့ daily vlog ကိုကျွန်တော်တင်တော့မှာဖြစ်ပါတယ်ဘလော့စီတော့မိုးရီအရင်ရွာနေပါတယ်ကျွန်တော်တနေ့ရထားလဲ အင်းကနေမန်ဟတန်ထိကိုဆိုတော့ဒီနေ့ကတော့အစောကြီးထားရတာဆိုတော့ကျွန်တော်အဲ့ရထားနောက်ကြတော့ရထားတစ်စီးတော့လွတ်သွားပါပြီဆိုတော့ကိုးနိုင်စံကရထားနဲ့ကျွန်တော်တောင်းဖြစ်ပါတယ်ရာသီဥတုကိုကြည့်ကြည့်ပါမိုးတွေရွာနေပါတယ်ဒီနေ့တကယ်တမ်းဗျာတကယ်တမ်းအခုဘာဖြစ်နေရလဲဆိုတော့စနိုးမုန်တိုင်းကျနေအောင်ဆိုတော့စနိုးမုန်တိုင်းဖြစ်နေတာဖြစ်ပါတယ်ဆိုတော့အဲ့စနိုးမုန်တိုင်းနေရာဒီဖြတ်သွ
ရေအမိုးလေးပဲယူရနေဖြစ်ပါလေ။ဟာအေးလိုက်တာပါ။ကျွန်တော်တို့ရထားစတေရှင်ကနေမှာပါ။အိမ်ကနေနီးနီးလေးပဲ။အပြင်ထွက်လာနေရောက်တဲ့ရထားစတေရှင်။ကျွန်တော်တို့တွားလိုက်ရအောင်။အချင်းရထားလေးလာပြီ။စတေရှင်မှာမိုးရေယူရနေတော့အလာလာလာ။ရထားတော့နောက်4မိနစ်ဆိုရင်တော့ရထားလာမှဖြစ်ပါတယ်။နောက်4မိနစ်ဆိုရင်အခုကဗျာမိုးရေရွာတော့တင်မလားအခုတကယ်တမ်းသူ့တెంပရေချာဒီနေ့ကလေအာတెంပရေချာ maybe let me check ဒီကောင်တెంပရေချာဒီနေ့ကတကယ်တမ်းအလောက်မရှိဘူးဒါပေမဲ့မိုးရေလည်းရွာလေတွေလည်းတိုက်ဆိုတော့တెంပရေချာဒီမှာ2ပဲရှိရဗျာတెంပရေချာ2ပဲရှိရဒါပေမဲ့ feel like က -2 ရှိပါတယ်ဘာလို့လေအရင်တိုက်တော့ဗျာတင်မလားအရင်အေးတယ်တက်တက်လည်းခင်းနေရဆိုတော့တော့3မိနစ်လောက်ဆိုတော့ရထားလာမယ်ဒီနေ့ကျွန်တော် already အလုပ်ရတော့နောက်ချပြီးသွားပြီဒါပေမဲ့တစ်ခုပါရှိတယ်ဆိုတော့ဒီနေ့ကကျွန်တော်ကိုယ်တိုင်ကျွန်တော်ကဆိုင်ဖွင့်ရမယ်နေပြတယ်မလားကျွန်တော်ကိုယ်တိုင်တကားဖွင့်ရမယ်နေဆိုတော့အဲ့လိုနည်းနည်းလူတွေလည်းနောက်ချချတယ်ပေါ့ဆိုတော့တိတ်ပြဿနာတော့ရှိမယ်တော့မထင်ဘူးအရင်တော့မနောက်ချပါဘူးနဲ့ဆိုတော့ပေါ့မိုးရွာလို့ရှိရင်တခါကြီးရထားတွေအသားလေးသွားတဲ့နေ့တွေရှိရင်တခါတွေအသားလေးသွားရင်တော့အဲ့ဒါသွားပြီးကိုယ်စုပတ်ဆက်နောက်ချမှာဆိုတော့ရထားအသားလေးမသွားပါစေနဲ့လို့ဆုတောင်းနေရပါတယ်train လာတော့ပါဘူး။ရောက်ပြီ train လည်းရောက်ပြီတဲ့။ဟိုဘက်ထဲမှာ A train လည်းလာနေပြီ။ဆိုတော့ကျွန်တော်ကအဲ့ဒီရဲ့ရထားကိုစီးအောင်။ဆိုတော့ကျွန်တော်ကြည့်လိုက်တဲ့ကျွန်တော် map မှာကြည့်ရတော့ကျွန်တော်ဒီနေ့9မိနစ်လောက်ကျွန်တော်နောက်ကျမှာ။ဒါပေမဲ့ I hope လူတွေကလည်းတကားမဖွင့်ပါသေးဘူးလေ။ shoot down နေပါမယ်။ sign တကားမဖွင့်နိုင်ဘူးနော်။ဒါပါဘီ A train ။ train ဒီက express ပြန်ပြန်မြန်မောင်းနေရတာရထား။
မြဲမြဲမြဲမောင်းမလေးလို့ဆူတောင်းနေတာအထရိုင်းနဲ့အပြန်ခဏတော့ကျွန်တော်စီးခဲ့တဲ့ရထားပပြီးတော့ပြီးပြီးတော့အရမ်းဆိုင်ပြီးပြီးတော့အဲလိုပဲတစ်ခါကျရင်အလုံးနောက်ကြတစ်ခါကျရင်အစိုးကြီး10မိနစ်15မိနစ်အစိုးကြီးရောတစ်ခါကျလို့ရှင်အဲလိုပဲနောက်ကြချင်းနေတယ်ကတော့ရောက်လာပြီကျွန်တော်လောက်ရတာဒီကောင်ဖြစ်ပါတယ်ကျွန်တော်စတေရှင်အထွက်ထွက်နေတခါလေးရပုံမှန်ဒီမှာတဲ့စတေရှင်ပဲဗျာသူတို့တွေပိတ်ထားပါဒီဘက်ချမ်းလမ်းလျှောက်လို့ရဆန်ရောက်ပါပြီGood morning, my brother. I'm your brother here. Yeah. Once we close, now once you just go like this, you forget me. Not forget you, my brother. You forget me. Once you just come up for your night, bam. Once you just close, bam. Just close the door, bam. Just forget everybody. No, man. You're a punch drum, just saying. Shimmin' in my yard, baby.ဆိုင်ရတော့လုံးမအီချမ်းနေပဲဒါဖို့တာဒါကျွန်တော်အလုပ်လုပ်ရတဲ့နေရာပါဒီလိုင်းမှာရှိသမျှပစ္စည်းပြကျွန်တော်တာဝန်နေပေါ့ကျွန်တော်ပစ္စည်းကုန်တာတွေဈေးတွေဘာတွေရေးရတာတွေကကျွန်တော်တာဝန်ပါဒီလိုင်းတစ်လိုင်းတော့Good morning. Good morning. You did vlogging today? Yes. Good. You did yesterday? It was snowing? No, yesterday I didn't do. Why not? You should have done yesterday. Because yesterday, I don't know, I don't want to go outside. But I see from my home and I just shoot a little bit video. Mm. But not like a vlog. Oh, okay. I thought I'm so late, but, but I didn't late that much.ဟေးပါဆိုဒီမှာကျွန်တော်တို့အဲ့လိုဆိုင်အောင်ရောက်လို့ရှင်ဗျာအားလုံးနှုတ်ဆက်ရတယ်မဟုတ်လို့ရှင်မကောင်းဗျာဒါကျွန်တော်လိုက်ထားတဲ့နေပါဒါကျွန်တော်ဆိုင်ရပစ္စည်းတွေပေါ့ဆိုင်ရပစ္စည်းတွေပါထားတဲ့နေရောဒီကတည်းကထားလိုက်ကဲကျွန်တော်လည်းပါအလုပ်လုပ်မယ်ဗျာဒီနေ့အလုပ်လုပ်ဆရာလေးရှင်ဒီမှာပဲကျွန်တော်တို့တွေ့ရမောလိုက်ပြင်းပြင်းနဲ့ကျွန်တော်စန်ဒီတရက်ကအဲ့လိုတပြက်စီးလဲရတာဖြစ်ပါတယ်တပြက်ကူတရက်ပါပဲဆိုတပြက်စီးလဲတယ်ဟိုဒီနေ့အမှန်ကတော့စေးရမလားမစေးရမလားမသိချသေးဘူးကြည်ရတာပေါ့ဘာတွေဆက်လို့ရမှာတော့ဆိုပြီးတော့မော
ไอ้เจนไอ้ตะเปียสีแลยอ่ะเปียอะยังตัวตะเกียวอะยังมาแล้วมาแล้วติงสีแลลีอ่ะดิกองนี้อ่ะสรุปอะยังอ้าซ่าอ่ะไอ้กองไม่พูดตัวกูสุดตะเปียสีแลพี่ตัวเลยสรุปเราหูตะคอกอ่ะหูตะคอกก็จะว่าไม่ได้ตรงอ่ะเราไปเหยียบเปียตะนี่ตรงอ่ะบาเพ็ดตัวเลยสรุปไซมาตะเทลาไปตะเทอ่ะตะเกียวนั้นดีไซมาตะไอ้อลุก็ลุ้ซ่าไม่ရှိတော့จนเราดีไดแม้อิ่มมาไปไม่ตะเหยียบไปหนีเลยရှိတယ်เปียสรุปตะเทอ่ะเปียไม่ตะเหยีย
အဲ့ဒီနေ့ပစ္စည်းတွေဖုံးနေတော့ရမှန်းတည်းတည်းအလောက်ကဘာမှမရှိဆိုတော့ဆိုချင်ရတော့ဗျာတည်မလားတည်လို့ပါပဲဘဝတွေလိုရင်းနေရတော့မဟုတ်ဘူးတည်မလားဒူတိုင်းမှာ struggle ဆိုတာရှိတယ်ဗျာဆက်သွားအောင်ခါနေကြအော်နေဦးမယ်ဘာလို့နေရလဲအထဲမှာဆိုပြီးတော့ဒီကနေ့ကဘာမှလုပ်ဆရာမရှိဘူးဆိုတော့ကျွန်တော်အဲ့ဒီစပင်ဖြောင်းတဲ့ဆက်တို့စပင်ကောက်တဲ့ဆက်တွေကိုတန့်ရှင်းလုပ်ရဖြစ်ပါတယ်ဖုံးနေပါတယ်အရင်တက်နေတော့တန့်ရှင်းလုပ်ရပါတတိယဒီတိုင်းမနေနဲ့ဆိုတော့မရှိရှိတဲ့အလုပ်တွေကောက်လုပ်တဲ့ဆိုတော့မတန်တော့လုပ်နေရပါတယ်လိုပါပဲဗျာဒီလိုပါပဲဒီနေ့ဗျာအေးမောင်းတာဆိုတော့လိုကနေရထိုင်တာအသေးခံဒီနေ့ညတော့တည်ချာလေးစစစစအေးအောင်ဒီနေ့6နိုင်ဆိုပြီးမှဗျာပုံမှန်7နိုင်ပြီးဒီနေ့6နိုင်ပြီးမှဆိုတော့အစော်ကြီးအိမ်ပြန်ဗီဒီယိုတွေအတက်လုပ်ပြီးလို့ရှင်အေးလို့ရပါပြီယေOh my god snow လေးတွေကျနေပါတယ်အမတ်မထင် snow လေးတွေကျနေပါတယ် oh my god ကျွန်တော်က oh my god အတုံးကြီးချီချီကျနေပြီ hi ဒီကနေ့ကတကယ်တမ်း snow ကျမယ်လို့ပြောထားရတယ်ဒါမိုးပဲရွာမယ်လို့ပြောထားတာ snow ကကျတယ်New York City ကယုံလို့ New York City မှာယုံလို့မရတယ်မှာဝဲသားလဲပါအဲ့ကောင်မဲတော့မှယုံလို့မရတော့တူဖြစ်ချင်တာလျှောက်ဖြစ်အာဟိုရှေ့ building ဆိုမှမြင်ရတော့ဒီ building တွေလောက်ဖြစ်နေပြီဒီကောင်ကမြင်ရတဲ့ဒီအရှိတရေကဒီကောင်လေးကဒါ Penn Station ပေါ့ကြထားစီပြီး New York City လိုက်တော့ဒီကနေထွက်ရတာပါစော်နေနေလေးပဲဟုတ်ကဲ့ကဲဆာလာကကျွန်တော် weather တော့ကြည့်မယ်ဆိုတော့မိုးရနေရလို့ပဲပြောရဗျာ snow ကြတုံးပြောဒါပေမဲ့ကြနေရတော့ snow ပဲရဟုတ်ပါဘူးဟုတ်ကဲ့ပါအခုကတော့ကျွန်တော်တို့ဟိုပါပေါ့နှစ်နာရီ15ရှိပါပြီကျွန်တော်အလုပ်ကတော့တဝက်ကြော်ကြော်လောက်တော့ပြီးသွားပြီခင်ဗျာဆိုတော့ဘိုက်အရန်စာနေရဗျာကျွန်တော်မနှက်ကလေးစားဘာမှမစားလောက်မနက်ကအိမ်ကနေရေတောင်တောက်လာဒီမှာလာပြီးတော့ရေတဘူးလောက်တောက်လိုက်တယ်လုံးဝမခံနိုင်တော့ဘိုက်အရန်စနေရတယ်ကျွန်တော် essence ကိုတောင်းအောင်ဖြစ်ပါတယ်ဒီဆိုင်မှာတခုခုဒီအတီးဖြော်ရေဖြစ်ဖြစ်တခုခုဘာရှိလဲဘောနော်အကြည့်ချက်ပြီးတခုခုဝယ်မလို့ပါ the score inside ပြီးတော့စားလို့ရှိရင်အရင်ကြီးများတဲ့ကောင်ကအတင်ပါစားတော့ကအရင်ကြီးများတော့တော်တိုင်ပတ်အမေရိကန်မှာအဲ့လိုကြီးများတဲ့ကောင်တွေအတွက်ကအရင်တိုင်ပတ်တယ်ဗျကျွန်တော်အဲ့ဒါတွေအခုကြုံနေရကြီးများရတဲ့ကြီးများရတဲ့ကောင်ကဒုက္ခကြီးကြီးတွေ့တယ်ကြီးကြီးပဲပါစားမှလည်းမသိသေးဘူး
It's this one, right? Strawberry well. Hi, I just want a strawberry well. The second one. Strawberry one? Yeah. Sorry? Small. Small. So at him, strawberry well. I'm pure the pandy pin, pandy a pure pass. So I'm pure. Then I have a pima. I will tell you. Charlie, I want a sergeant name. She's here. Yeah. ก็มาเฟรชเลยอ่ะแล้วสมูทตี้ดาคอฟฟี่ไฟเฟรชที่สปาร์ซานออกมาดิดีไซน์แต่เนี่ยเดี๋ยวมาเฟรชเลยဖြစ်တယ်ဆိုတော့ဟုတ်ဆောင်းလဲရအောင်ဟောတာဒီမှာပဲဆိုင်ဒါကြီးတစ်ခိုင်စားရအောင်ဆိုတော့ယူခဲ့ပါပြီဒါလေးပါဒါတော့စတော်ဘယ်ရီဝဲလ်လို့ခေါ်တယ်ဆိုတော့ကျွန်တော်က ဒီကတော့ဘာလို့တကယ်တန်းတော်လာပေးရပါလဲဆိုတော့ကက်ရှ်နဲ့ဆိုရင်တော့ဖူးဒေါ်လာကျော်ပေါ့ကန်နဲ့ဆိုရင်တော့10ဒေါ်လာတော့တက်စ်တွေပါတွေဝါတွေနေဆိုတော့အလောက်ပေးရပါတယ်ဆိုတော့ I hope ဒါလေးတော့ကျွန်တော်တခါစားမက်ဒိုနယ်ဆားတဲ့ခါတွေခေရက်စီစားတယ်ပြီးတော့ကျွန်တော်အတည့်အတိုင်းပဲအစားတောက်တွေဆိုရင်တိတ်ပြီးသွားမစားအောင်အားရှိရတဲ့တိတ်မစားအဲ့လိုမျိုးဖတ်ဖူးတွေအရင်စားတဲ့ကောင်များဆိုတော့အဲဝင်မယ်ပြင်သွားစားရအောင်ဒါတော့ကျွန်တော်ထမင်းစားတဲ့နေရာပေါ့ဒါတော့လေးကာထားပေးတယ်ဒီလိုမျိုးဝင်လိုက်ဆိုကျွန်တော်ပစ္စည်းတွေပါနေရစကောင်းပါဒါတော့ကျွန်တော်အတည့်အတိုင်း daily vlog ရိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဟိုကင်မရာကြီးနဲ့ဆိုရင်တော့ဒီမလုံးမအဆင်မပြေဘူးပြအဲ့တော့ကျွန်တော်ဒီ daily vlog ရိုက်ဖို့တဲ့ကျွန်တော် GoPro ပဲတုံးတာပါ ကျွန်တော် GoPro ဝယ်ပြီးတော့ ဘာမှလည်းမတုံးဖြစ်ဆိုတော့မဖြစ်ပါဘူးလို့ဒီတစ်ခါတော့ GoPro နဲ့ရိုက်မယ်ဆိုပြီးတော့ကျွန်တော်လည်း GoPro နဲ့ရိုက်နေဖြစ်ပါတယ်ဆိုတော့စမ်းတောက်ကြည့်အောင်ဘယ်လိုအရသာရှိလဲ I hope ကောင်းမယ်လို့ထင်ပါတယ်ချင်းနေရပဲချိုးလည်းမချိုး ဆိုတော့ဖုန်းလေးတွေနဲ့ပါတုံးမယ်ပြီးအပ်ဒေ့လေးတွေနဲ့ပါကြည့်မယ်ဘာတွေပါပြီးအခုရိုက်ထားတဲ့ဗီဒီယိုတွေကဘလူးနေလဲပါတခြားတော့ချက်လုပ်မယ်ပေါ့နော်ဆိုတော့ကျွန်တော်တို့နောက်မှာပဲတွေးအောင်စားလိုက်အောင်မယ်ဆိုတော့ ကျွန်တော်နေနေအလုပ်ကိုရောက်ကြတဲ့အခုချိန်ထိကိုကျွန်တော်နန်စတော့ပဲလုပ်လာပေါ့အခုတော့ပြီးသွားပြီဆိုတော့ဒီနေ့အရန်ကိုပင်မန်းသွားတယ်တော်တော်ပင်မန်းသွားတယ်ဗျာဒီနေ့ကတော့ဆိုတော့လောလောဆယ်ပြီးသွားတယ်ကျွန်တော်အိမ်သားထဲမှာလာပြီးတော့ခဏလေးထိုင်မလို့ပြတယ်မလားထိုင်နေနေဆိုရင်အပြင်မှာတော့ထိုင်လို့အဆင်မပြေဘူးဆိုတော့အိမ်သားထဲမှာလာပြီးခဏလာထိုင်နေပြီးလို့ရှိရင်တော့ကျွန်တော်တို့ဟိုအရှိမ
ောင်းပါပါဆိုတော့ဘာသာဆရာတော့အရင်အညောင်းနေပါတယ်ကျွန်တော်ဘယ်တော့မှအလောက်အလုံးမလို့ရပါဘူးဒီအလုံးမှာပေါ့အလောက်ထိအလုံးမလို့ရတယ်ဗျဒီနေ့ကတော့အရင်လို့ရတယ်ဆိုတော့တထည့်ကအော်ဒါလို့လို့ရမွေးလို့ဆရာမလို့ဒီတိုင်းပဲစကားပြောဟိုလမ်းလျှောက်ဒီလမ်းလျှောက်နဲ့ပြီးတယ်ဗျာဆိုကျွန်တော်တို့နောက်မှပဲပြန်တွေ့အောင်ခဏလေးနားလိုက်အောင်မယ်ဆိုကျွန်တော်ဆင်အဲ့လိုစပင်အတုတွေရောင်းတာပါပြီးတော့ကျွန်တော်မှအဲ့လိုစပင်ကိုင်းတဲ့အချင်းရှိရဆိုကျွန်တော်လို့စပင်အတုတွေရဲ့စပင်တွေလိုက်လိုက်ပြီးကိုင်းတာကျွန်ငငယ်ကလေးသားလို့စပင်ကိုင်းတဲ့အချင်းရှိရဗျာအခုဒီမပြောင်းနိုင်တဲ့အဲ့စပင်ကိုင်းတဲ့အချင်းအရဆိုတော့ခုလိုမျိုးဆိုင်နေမှာလောက်ရတော့ပို့ပြီးစပင်းကိုင်းစရာစပင်းတွေပေါ်သွားစပင်းတွေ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 အဲ့ဒါစပင်းအတုတွေပေါ့နော်ဒီဘက်အထက်ကတော့ဒါလူအစေ့ရဲ့စပင်းတွေပါအပြင်ဘက်ကတော့အတုတွေပေါ့လောလေးရှိပါတယ်စပင်းတွေတန်းစီရှေ့တော့ပြီးအမဲခေါင်နဲ့တော့ကစ်တော့ဖုတ်ပေးတယ်ကျွန်တော်တို့အခုကတော့
ငါနိုင်ခွဲတော့မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တိတ်ရလုံရင်နောက်ဆုံးအလုပ်ကအမိုက်တိုင်းတဲ့အလုပ်ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ကျွန်တော်နဲ့မြန်မာကိုကြီးနဲ့ရှိရတယ်အမေရောရှိရတယ်မြန်မာကိုကြီးကမလာဘူးဆိုတော့သူနဲ့ကျွန်တော်နဲ့တယောက်တလက်တလက်စီလုပ်ရတာပေါ့ဆိုတော့အရင်ဆုံးအိမ်သားလေးမှတွားတယ်ပလတ်စတစ်တွေယူတယ်အဲအိမ်သားတွေအမိုက်တွေအရင်ထုတ်ပြီးအပြင်မှာရှိတဲ့
ော့အဲ့လိုမျိုးအမိုက်ပြစ်လို့မရအောင်မိုက်တိုင်းနဲ့ကားမလာဘူးဆိုတော့ကျွန်တော်တို့ကစနေနဲ့တိုင်းမှုနေနေရလို့ကျွန်တော်တို့အမိုက်ကအပြင်တော့ပြစ်ဆင်မလို့ဒီအထဲမှာပဲထဲပေါ့အဲ့လိုအမိုက်တွေလုတ်ပြီးအထဲမှာထားတယ်ခန့်ကျင်ပြမယ်အဲ့နေရာတော့တော့ကျတင်လာတဲ့အမိုက်ကြုံလိုက်အောင်ပါဗျာဘွားလေးဘွားလေးตายอ่ะမဟုတ်အမေရိကန်မှာနေပြီးตายနေတာမဟုတ်ခင်ဗျားတို့သိစေချင်လို့ဒီလို daily vlog တွေရိုက်ပြီးကျွန်တော်တို့ဘွားတွေကျွန်တော်တို့ပြနေတာခင်ဗျားတို့ထင်တယ်လို့မျိုးကျွန်တော်တို့ဟိုဟိုကျွန်တော်အရင် vlog တွေမှာရိုက်တယ်မျိုးကျွန်တော်ရပျော်ရွှင်တဲ့ part လေးတွေပဲခင်ဗျားတို့ပြတော့ခင်ဗျားတို့ကလုံးဝအမေရိကန်ရပျော်စရာကြီးဆိုပြီးထင်နေမှာဆိုလို့ကျွန်တော်ရတကယ်နောက်ွယ်ရဟာကြီးလေခင်ဗျားတို့ကျွန်တော်ပြတာဗျကြီးကြီးပေါ့ပြပါမယ်ဆက်ပြီးတော့လည်းပြပါမယ်ကြပါသလား You make me scare I wanna go restroom Okay လမ်းတော့ဟာပဲ manager ထင်သွားကျွန်တော်လေးဒီ floor ရိုက်ရင်တကယ်တမ်းကျွန်တော်ရဲ့အလုပ်မှာကျွန်တော်ဒါရိုက်နေရတယ်ကျွန်တော်အလုပ်ထုတ်မှာဒီလားဒါပေမဲ့အလုပ်ထုတ်လဲပြဿနာမရှိဘူးဆိုတော့ပုံစံမျိုးနဲ့ကျွန်တော်ရဲ့ reality life ကိုကျွန်တော်ပြနေရပါတော့တယ်မလားကြည့်ပါဒီမှာကျွန်တော်အမိုက်တွေဒီမှာလာထားဖြစ်ပါတယ်ဒါတနေ့တော့ဒါတွေပြည့်စင်မှုပြီးအပြင်မှာရှိသေးတယ်ဆိုတော့အပြင်မှာတော့မရိုက်တော့ပါလို့ဆိုရင်နည်းနည်း risky များတယ် see you see အမိုက်ပြပြီးမှတွေ့အောင် you want to start video in straight huh want to start video straight look at him kingsley so ကျွန်တော်ကတော့ခွက်လောက်ပြီးတော့ပါပြီဆိုတော့ကျွန်တော် god of the line involved the gods of the land involved fully who is the g glover g glover is here anybody that mess up with g glover go collect fully come on you're not rich na g glover worldwide any other g glover fake I certify this one stamp and seal boom last forever very sad ကျွန်တော်လည်းပြီးသွားပြီအခုတကဆိုင်လဲပိတ်ယူသွားတယ်ကျွန်တော်အိမ်ပြန်တော့မှဖြစ်ပါတယ်ကျွန်တော်ဒီနေ့ပေါ်တော့နည်းနည်းပါလေးပတ်ဝန်းကျင်နည်းနည်းပါလဲမယ်လို့စဉ်းစားဒါပေမဲ့မိုးရွာနေပြီဗျာကျွန်တော်အရင်လဲအေးနေလက်တွေလဲခဲနေဆိုတော့မထူးတော့ကျွန်တော်အိမ်ပြန်မှဖြစ်ပါတယ်ချစ်ချစ်ပါချစ်ချစ်ပါဝါးဒါတော့ညမြင်ရတဲ့ New York City ဖြစ်ပါတယ်ကျွန်တော်တို့ဒါတော့6နိုင်ပဲရှိသေးပါတယ်6နိုင်ပဲရှိသေးပါတယ်အေးနေပါပြီ So see you my manOkay, G. Take care, man. Yeah, you too. Bye-bye. Wow, what a man.